ไซบิโอกุญญาจีเนบีปิดูรีเยฮินดีฮินยวยลัวมุโกอเมียนซันทุ่งลุบีนายเนไฮโดรโปนิกไซบิโอนิโกปิรุมาเจเจเปียนไซบิโอลาจาเรลุตียาวาเรเบียซงโกตินซับบีบาเม ออแกนิกดินานิโกตัมมายามาอะเซอะเมียวเมียวคว่ชะตัมมาทาวาเร Hydroponic cycling regard, organic new way, GB Sunny cycling with Pipare, Hydroponic cycling, yes, Sibu Kunjaziga, organic cycling system, Wimu in a Sibu, Trapper Sibuare, Aquaponic Sibu near Kunjazi, Tomo, Tomolo, Shire Lupiovare, Kunjazi Tada Dore, Dra Tolumu Mare, Pumu Mapia, Tolan and Apipare, Hydroponic General Poma Luduri, Luate, food Sabo, safety, but Bloma food. security ba lo ate hin hin ywet de ko mya mya thauk pe nan ne ba so tu a kong cha sai ne de twe mya ji ho sa sat lo ya de pi lo ma tu a tanyi de ho sa lo ya de so lo ate ho sa ba chemical source de ko phyo the ma so yin a pin de ga ho tanyi de ji de tanyi de ho sa de ba no a le shi de အပင်တွေကို အဟာရ ပေးတဲ့နေရာမှာ ဓာတု ဖြောရည်တွေကို အပင်အတွက် အဓိက လိုအပ်တဲ့ အဟာရတွေနဲ့ ဖြောဆက်ပြီး အပင်တွေစီကို drip system နဲ့ ပေးပို့တာ ဖြစ်ပါတယ် မြေစုလာထဲမှာလို အပင်က လိုအပ်တဲ့ အဟာရကို စုပ်ယူဖို့အတွက် ပိုးမွှားစတဲ့ အတားအဆီးတွေလည်း မရှိတော့တဲ့အတွက် လိုအပ်တဲ့ အဟာရတွေကို ပြည့်ပြည့်ဝဝရရှိကြတာ ဖြစ်ပါတယ် hydroponic cycling ရဲ့ system မှာက ပိုးမွှား နည်းပါးတာကြောင့် အပင်တွေ အကုန်လုံးက တပြေးညီရဲ့ ကြီးထွားလာကြတာ ဖြစ်ပါတယ် hydroponic ကြတော့ agriculture GAP နဲ့ ဆက်နွယ်လို့ရတယ် so organic တော့မဟုတ်ဘူး ตัวတော့လိုအပ်တဲ့အပင်ရဲ့ကြီးထွားမှုအတွက်လိုအပ်တဲ့အဟာရတွေကိုအဟာရဒရက်စင်တွေကိုကျွန်တော်ဒီကက်မီကယ်ဆော့စ်ကနေပြီးတော့မှယူပြီးတော့မှဒိုင်လူးလုပ်ရတာပေါ့နော်အဲ့လိုဖြော်ပြီးတော့ထည့်ရတဲ့အတွက်သူကတော့လုံးလုံးအော်ဂနစ်တော့မဟုတ်ဘူးဒါပေမဲ့ GSP system နဲ့မှာတော့ဝင်နေပါနော်ဆိုတော့သူကဟိုဘယ်လိုပြောမလဲကွန်ထရိုးရှိတယ်ပြီးတော့မှဟိုစာအပင်တွေ ဟိုတွေ့လိုအပ်တဲ့ပိုသက်ဆေးတွေမြက်သက်ဆေးတွေမတုံးတဲ့အတွက်ဟိုစာအဆိတ်တောက်တော့ဟိုတဘာဝလောက်မရှိဘူးเนาะနဲနိုင်နဲတယ်ပေါ့ဆိုအားလုံးကိုကျွန်တော်လုံခြုံစွာလှုပ်ထားတဲ့အတွက်ပေါ့နော်ဟိုဒီပေါ်နေစနစ်နဲ့စိုက်ပြထားတဲ့ GAB ဒီနံတွေကအခုဆိုရင်ဈေးကွက်ထဲမှာနေရာတန်းနဲ့ရရှိနေပြီဖြစ်တယ်လို့လည်းသိရပါတယ်ကျွန်တော်တန်းစင်ထုံးမှာ